หมองลี่ตมายะซาไปอ่ะดิทิมิวีဒီနေ့တိတိမိမိကွီကွီဖြစ်ဖို့စားမဲ့ဟင်းနေရာကတော့တင်မောတီချင်ဟင်းချင်းချင်းလေးပဲဖြစ်ပါတယ်။တင်မောတီချင်ဟင်းချက်ဖို့အတွက်တင်မောတီကိုအခွန်ခွာရေဆေးပြီးတော့အသုံးသေးလေးတွေစိတ်ထားပေးပါမယ်ခင်ဗျာ။ချက်သွန်အနီထောင်းပါမယ်။ချက်သွန်ဖြူထည့်ထောင်းပါမယ်။ချင်းလက်တက်စစ်လောက်ကိုအပြားလေးတွေလှီးပြီးတော့ထည့်ထောင်းပေးပါမယ်ခင်ဗျာ။အိုးတဲကိုရေတီချာလေးစေးထားတဲ့တင်မောတီတွေထက်ချင်းချက်သွန်ဖြူချက်သွန်နေထောင်းထားတာထက်ပစုံအစိတ်အသေးလေးတွေထည့်ပါမယ်။စနေမုံနဲ့နဲ့မြုပ်တီအစိတ်မုံနဲ့နဲ့စီလေးပါလီယုံထည့်စားနဲ့နဲ့တကြားနဲ့နဲ့ကြက်သားမုံနဲ့နဲ့ငံပြာရီထည့်ပြီးတော့သမားအောင်ရုံးမွေလိုက်ပါမယ်ခင်ဗျာ။ပြီးရင်တင်မောတီလေးမမြုပ်တမြုပ်ရေထည့်ပြီးတော့မိဖို့ပေါ်တင်ပြီးတော့အဖုံးပိတ်ပြီးတော့တည်ထားပေးပါမယ်။ခနာလောင်းနေရင်တင်မောတီတွေကနူးနေပါပြီ။မကြီးမဲ့စိန်သားလာလေးညှစ်ထည့်လိုက်ပါမယ်။မြုပ်တီစင်းလေးအုပ်လိုက်ပါမယ်။အပေါငံလေးမြီးပြီးတော့အနေတော်လေးဖြစ်ပြီးဆိုလို့ရှိရင်နန်းနံမင်းလေးအုပ်လိုက်ပါမယ်။အခုဆိုလို့ရှိရင်ထမင်းလဲမိန်ဇင်းနှုံးလဲချိုတာတဲ့တင်မောတီချင်ဟင်းတစ်ခွက်ရပါပြီခင်ဗျာ။တင်မောတီအစိမ်းကိုချင်းချက်ပြီးစားလို့ရှိရင်အရသာလဲရှိအဟားလဲပြည့်စုံတဲ့ချင်းတစ်ခွက်ပဲဖြစ်ပါလေခင်ဗျာ။မင်္ဂလာပါခင်ဗျာ။ဒီနေ့ထီတီမိမိကွီကွီဖြစ်ဖို့ကျွန်တော်ချက်ထားတဲ့ဟင်းရတော့တင်မောတီချင်ရမယ်ဖြစ်ပါတယ်တင်မောတီကိုမကြီးနှင်းများလေးနဲ့ချက်ထားတယ်ပြီးတော့ဆက်ဆက်လေးစားခြင်းနဲ့အတွက်မြို့သီးသိန်းလေးအုပ်လိုက်တော့ပို့ပြီးတော့တော့စားကောင်းအောင်ပါဘောနော်ပြောရင်းနဲ့တော့တိတ်ကြီးကြပြီးတော့တင်မောတီချင်ရနဲ့လိုက်ဖက်တာကတော့ကြက်ကြော်ရဲ့ငပိရဲ့တိုးစရာပေါ့နော်ပြီးတော့ဒါဘဲဟုတ်စုပုတ်ရွက်ကြော်လေးပါပြီးတော့အိမ်ကအဖွားကတော့ဒီနေ့လက်စွမ်းပြထားတာခရမ်းကျင်သီးငပိချက်ဖြစ်ပါတယ်ခရမ်းကျင်သီးငပိချက်ပါဒါကကျွန်တော်လည်းရတင်မောတီချင်ရမယ်ဖြစ်ပါတယ်ဘဲဟုတ်စုပုတ်ကြော်ကြက်ကြော်အဲအားဆိုလို့ရှိရင်စားပါတော့မယ်စားပါအောင်ခင်ဗျာ။ Okay ဆုံးလေးတက်လိုက်မယ်။နေဆန်လုံးညိုကအိမ်မှာကုံဝါတာကိုမဝေခဲ့မိလိုက်ဘူးပေါ့နော်။ကိုချက်ကိုကောင်းတင်မောတီချင်ဟင်းကိုချင်းချင်းလေးတင်မောတီအစိမ်းကိုဒီလိုချင်းရင်လေးချက်စားကြည့်ပါစားလို့အရင်ကောင်း။မေးပူလိုက်တာ။တင်မောတီချင်ရင်ထက်ပြီးရင်ငပိလေးစမ်း။ချက်ကောင်တို့စရာနေနဲ့ပတ်တမောဒီအစိမ်းကိုဒီလိုမျိုးချင်းချက်စားကြည့်စားလို့ရံကောင်းလားမစားဘူးသေးရင်စားကြည့်ပါလို့ချက်စားကြည့်ပေါ့နော်ဒါကဘဲဥစုပုတ်ကြော်တမောဒီချင်းတော့ကျွန်တော်ကမကြီးမဲ့မြများလေးနဲ့ချက်စားပြပါဒီနေ့ကကျွန်တော်ကြိုက်ချက်ပြီးတော့ဖြေစားဒီမောင်ကြီးချင်ရထားရလွယ်ပြီးတော့အကုန်ကြတယ်သက်သားဆိုနောက်နေ့ကြရင်ထက်သားကြည့်နော်ဒါလေးကတော့ခင်းနေနေပြီးကြအပွားလိုက်ရခင်ငမိတက်ကထိမိမြောက်ကြတော့ใช่ไหมเนี่ยกูเจอกูก้าวตะมอดีฉินโอประสงค์สိတ်ดีนะแช่เนี่ยงบีเลยแท้ในไล่ป่ะมั้ย
ซาลูกกองทีนี้อ่ะซาลูกเสียกองนายอ่ะตะมาเยอะตะมาเยอะดูตะมาปูโหลอฉินลงถาหมองนี่ตะมาเยอะซาไปอ่ะเลยมาคัดแต่ตะเลียวสิมาอฉินอฉินทุบถาก็มาถ้าเอาไปเยอะแล้วมันดูตะมออีฉินอ่ะเอ๊ะตะมอดีอ่ะนกูเลยอ่ะชูอ่ะซอดิอเซ็งนี่อ่ะเลยฉะซายตะมอดีอเซ็งโหฉินฉะซายนะชูๆเลยเออซุปเปอร์เบลจอเลยอ่ะนุ่นๆเลยนะพอแช่ทาแค่นี้งบิจะได้ซ่าไล่มาพอมีเลซ่าขึ้นน่ะสรุปแช่ไปทาไม่ซ่าให้เส้นไม่ก้าวขึ้นเลยมาสรุปป่ะไม่รู้ว่ะเนี่ยลงมาไปอีกอ่ะเดี๋ยวก่อนเฮ้ยน้ำมันอยู่ตรงไหนตู้เสียในเชลไลเจ้าจะออกมาซ่าด้วยทีนี้เฮียเอาซ่าลูกยังกองเดี๋ยวมองดีเชนสัวชูชูเลยเนี่ยมันจิ้มแม่แม่เลยเนี่ยขัดไล่ดอกเชียกองเดี๋ยวน้องนี่จ้าลูกเชนที่มีมีกุ้ยกุ้ยพี่ปู่ยาเดี๋ยวมองดีเชนเลยเช่เบลซูบูจอยเลยเนี่ยงั้นพี่ดูเสียสงสงเลยเนี่ยอันนี้อีเดี๋ยวเนี่ยซ่าไล่ดอกเยอะอารมณ์ไม่ได้ดาวะ